ประยุทธ์อินเดียตัวรวมยังไม่เอาตัวไม่เอาเลยไปไปไหนไปตาโอ้โหย้ายชีเรตอะไรฮะจะแท้จีไหมจะแท้จีไหมมาเนี่ยถ้าดูเทปเดียนูบาร์ไปได้อะไรเทปเดียนูไม่รู้ถ้าเอามาอยู่ในเซมาเดี๋ยวจะไปอะไรของลิสแม่มูดูบาร์ไปได้ถ้าเราเข้าเส้นไหนไปได้เข้าเส้นไหนนับดูเลยใช่ไหมใช่มาเลยไปได้ละมาเดียร์เลยถ้านับบัคคูถ้าจ้ากูกูเองนี่นับบัคคูจ้าลูกกูลูกตาเปียวอะไรถ้าจ้ากูกูไปได้ละโอ้รู้วะโอ้รู้วะยามาเองนี่ยามาเดี๋ยวมาไปเลยมาตั้งไปอยู่เอ้ตุไปได้ละมั้ยအဲ့တော့ကိုစည်းစကားနဲ့ကိုပဲဒီလေရွေးစင်ပွဲတွေပါလေကြားတဲ့ခါကျတော့ကိုစည်းစကားနဲ့ကိုပဲသွားပြောလက်မှတ်တွေပါလေရောမျက်တာနဲ့လက်ဆောင်အဲ့လိုမျိုးလာဖို့ဆိုပြီးတော့ရတာမျိုးတွေပါလေပေးတာမျိုးတွေရှိလားဒါမှမဟုတ်ကိုဘကဝယ်ပြီးတော့ဟိုသွားပေးတာလားမရအဲ့ကလေးတွေကိုတံမိုးရှိချင်းနဲ့ဝယ်ပြီးတော့အားပေးတယ်သားလေဟုတ်ဘဒုချီမှဘဒုချီမှရလို့တောက်တောက်နေဆိုတော့စိတ်ဆန္ဒမမိမရှိဘူးဘလို့သမားတွေရှိမှရတယ်မင်းမတောင်းသူတို့တံမိုးရှိချင်းနဲ့မရကိုလက်မှတ်ကိုဝယ်ပြီးကြည်လားအဲ့တော့ဒီဘုံလုံးဘွဲတွေကိုမလွတ်တန်းလိုက်ကြည့်နိုင်တာပေါ့နော်ကျွန်တော်တို့လည်းဖြစ်နိုင်လို့ရှိရင်အဲ့လိုနေတိုင်းကြည့်နေတာပေါ့ဒါပေမဲ့အဲ့ဒီလိုမျိုးကြည့်နေနိုင်အောင်တဲ့အခါကျတော့လေကျန်တဲ့ဒီအင်းရဲ့ဝေယဝိဆာတို့ဘားတို့ညာတို့အဲ့ဒီကိစ္စတွေကိုဘယ်လိုစီမံခန့်ခွဲနေလဲအဲ့အချိန်ဩတားလိုက်ရတယ်မေရတားတယောက်လည်းမွေတာတယ်အဲ့တားကမနဲ့လင်မြန်းတယောက်လုံးမနဲ့ညာယုံသွားကြတယ်သူတို့လည်းယုံဝင်တယ်နေပဲယုံသွားကြတယ်ယုံသွားတယ်မိနီယောက်ရှိတယ်အဲ့မိနီယောက်ကိုအမေမင်းရကိုသူ့ဖိုးနဲ့ထိနေတော့ဟိုဘက်မှာဖိုးနှစ်ယောက်ရှိတယ်အဲ့ဖိုးနှစ်ယောက်နဲ့ထိနေအိမ်မူကိစ္စမနေမြအခုအပီးစီလုပ်တယ်အခုမေးသွားရမယ်အိမ်မှာအကုန်လုံးချက်ပြုတ်ပြီးတော့လေချက်ပြုတ်ပြီးထားပြီးသွားပြီထားပြီးသွားတော့မှထားပြီးအကုန်လုံးကလေးတွေတော့အကုန်လုံးစီစီမံပေးပြီးမှအမေကိုသွားတော့မှာတနင်္လာဆိုအခုဒီ interview ပြီးရင်သွားအောင်မှာပဲအမေသွားမှာဟောနောက်ဘာပွဲလဲအဲ့ဒါကရန်ကုန် UNICEF ပွဲစနေခွင်းမှာဩဒီ interview ပြီးရင်သွားအောင်ပဲတပွဲသွားမှာဟောပွဲတွေဆက်နေလားစံဒီပွဲလေးလိုက်ကြည့်တဲ့အခါမှာပေါ့နော်အဲ့လိုအမတ်တရအနေနဲ့ဖြစ်နေတဲ့ဖြစ်ခဲ့တဲ့အမတ်တရအဖြစ်ဆုံးအတွေ့အကြုံတွေပါအရှင်းလည်းပြောပြပြပါဦးပွဲကြည့်ပွဲတရတရဟိုးနေပြောနဲ့ကန်တော့ဟိုတော့နေပြော FC ရှိတယ်လေနေပြောနဲ့ကန်တော့ဆိုတော့ပြီးတော့ဝနာသိတိခွင်းမှာဘလုံးမသွားကြည့်ရဟာဟိုဘက်ကဒီဘက်ကရန်နေဖြစ်လက်ကြတာခုံနေရောအကုန်လုံးရိုက်ကြည့်ဟိုဘက်ကအမမမီးတို့ဖလားရပါပြီရန်ကုန်ယူနိုက်တက်ကဖလားရပါပြီဒါပေမဲ့အဲ့တပွဲကကံကိုကံပြီးမှပြောပြီးတော့ကံညာတော့ကံညာတော့ကံညာတဲ့ဟောင်းတို့ကချစ်ချစ်ခင်ခင်နဲ့မကံမဲနဲ့ကိုယ့်ရဲ့ရန်ကုန်ကလူတွေကိုထကြတာသားရေကစားသမားတွေခြိုင်းတဲ့အခါပြိတ်တက်တဲ့အထက်တဲဝင်ပြီးတော့ကုန်းထဲဝင်ပြီးတော့ခြားတယ်နေပြီးတော့အပ္ပစီကအဲ့ဟောတာပါဖန်နေနေပြီးတော့ဖန်နေပြီးလဲပြီးတော့အမေတို့ပြိတ်တက်တွေပဲကိုလှဲ့လာပါတယ်သားရေပြိတ်တက်တွေပဲလှဲ့လာတော့အမေတို့ကဒီပဲချမ်းတို့ကဒီပဲချမ်းအဲ့လိုမျိုးအားပေးတဲ့အချိန်မှာတို့ကအမေတို့ပေါက်ဟိုဝါးလေးနဲ့ပေါက်တရားလေးနဲ့ပေါက်အမေတို့လည်းအိုက်တရားတော်တော်နဲ့အပြင်ထွက်လို့မရဘူး။ကျန်တဲ့ကျန်တဲ့ကိုင်းနေမှာတော့ဖြစ်တော့ဖြစ်တယ်။အဲ့ကိုင်းကတော့အမိအမှတ်မြတ်အမှတ်ရဆုံး။မှန်ပါ။အဲ့နဲ့ကိုင်းနေဖြစ်တာပဲ။အနောက်ကြီးပဲပြတ်ပါလေ။ဟဲ့အနောက်ကြီးပဲပြတ်ပါလေ။လောက်ကြပါဦး။လောက်ကြပါဦး။ပါတော့မယ်။ပါတော့မယ်။လောက်ကြပါဦး။ကိုကဘာလဲပြောအားပေးတာတော့အားလုံးအားပေးတာပေါ့နော်။ဒါပေမဲ့ကိုအားရဆုံးအားရဆုံးဒါမှမဟုတ်ဟိုကနှစ်သက်ဆုံးပေါ့နော်ကစားသမားရှိလို့ရှိရင်လည်းပြောပြပေးပါဦးမမလေးတို့ဟိုတော့ဆိုလို့ရှိရင်ကြော်ကြီးတို့
叫伊说啦，叫哥哥啦，嗯，叫哥哥，哎，我诶，妈妈联络，妈妈联络出来，他问怎样地方，没有见过我叫妈妈，对，我同我叫了，去妈妈联络，然后叫了我大爷，我去家叫了，哎，阿拉没有接给他嘛，真的接给他，去妈妈联络，然后叫了家长我联络，来接给嘞，姑娘半夜叫，姑母你也叫了，我家很很就把了红，一搞你怎样样的嘞，一搞你脑袋上摘了大的，我一搞你也做。其他那娃子没了，没办了。哦 ，OK。你呀，是吧？黑子眼的，黑子眼的，黑子眼的摘摘，那朋友。今年的阿龙啊，那没上哦。阿公来上别的了。没上阿伯母，对面别人的，那他妈的别的的，别没有。啊，别的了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 。哦。那有人在印尼的哦，的克拉在印尼。好的，好的。那他妈的，我在印尼的，别的。好的，好的，就就过路话都出不了别的。好的，好的。打嘞！哎呦，谢谢比较不喏，我今天就来跑龙湾，他多接我们底下 interview 比较些。那谢谢比较不喏，我过阿比大家，比如嘛，从人讲过来的，那比较些，过来有时间对不喏？哎哈的，我那不老提不清的，阿比多回事嘞。没啦，没这么一讲路，比多那一年成绩有没啊？阿比嘛，反正说过一年。比他自己来了，阿龙阿里，阿没有的，我在那帮龙阿记住，没有，不中嘛，没有目标，我光困了别的对，比如困不着，困不着的对，阿没啊，比困阿起的啦，阿没，阿没困阿起不了，没有在别人那没，他阿没嘛。普通不会来嘛，是你们不？啊，普通不会来嘛，是没，你妈不是没，阳光不是没，里面不是没有我带。OK。明天领家的美女阿贝了，美女阿艾巴阿贝的。克雷德，你弄的哎呀，莱斯亚的，是我们大家的。哎，看到我吗？我们这边是的。看到我吗？没 speak 过。